မန္တလေးတိုင်းဒေသကြီးချမ်းမြသာစီမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဟာလူငယ်များဗလာ9တန်းနှင့်ပြည်စုံပြီးအသိပညာဘူသူတော်တိုးပွားစေရန်ရည်ရွယ်၍အခြေခံပညာဦးစီးဌာနနှင့်ပူးပေါင်းကာလူငယ်စကားဝိုင်းကိုဒီနေ့နေ့20နာရီကအမှတ်20ကျောင်းအခြေခံပညာအထက်တန်းကျောင်းတကောင်းသစ္စာကမ္မမှကျင်းပခဲ့ပါတယ်ခင်ဗျာ။အခမ်းအနားမှာတော့တောင်ဝင်ကန်ကျောင်းအောင်ဆရာမကြီးဒေါကင်စောမူကအဖွဲ့မှစကားပြောကြားခဲ့ပြီးမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရာရှိဒေါကင်စင်းဝင်းကလူငယ်စကားဝိုင်းကျင်းပပြုလုပ်ရခြင်းရည်ရွယ်ချက်ကိုရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်အမှတ်26အရာကမှာ Grade 8နဲ့ Grade 10ကျောင်းသားကျောင်းသူ၄ဦးတို့ကလူငယ်နှင့်အားကစားလူငယ်နှင့်ယဉ်ကျေးမှုလူငယ်နှင့်ကျန်းမာရေးလူငယ်နှင့်မူရည်စေဝါစတဲ့ခေါင်းစဉ်များကိုဆွေးနွေးခဲ့ကြပါတယ်ခင်ဗျာ။လူငယ်စကားဝိုင်းနဲ့ပတ်သက်၍ကျောင်းသားကျောင်းသူလေးများကလည်းအခုလိုပြောကြားခဲ့ပါတယ်ခင်ဗျာ။မင်္ဂလာပါကျွန်တော်ကအထက်က26ကျောင်းမှာပညာသင်ယူနေတဲ့ Grade 8ကျောင်းသားမာလိစာဖြစ်ပါတယ်။အခုလိုကျွန်တော်လူငယ်စကားဝိုင်းမှာပါဝင်ခွင့်ရတဲ့အတွက်ကျွန်တော်ရန်ဝန်တာမိပါတယ်။အာကစားအကြောင်းအရာကိုဆွေးနွေးခဲ့ပါတယ်။ဒီအာကစားအကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီမှာရှိတဲ့ကျွန်တော်တကယ်ချင်းနေဘူးသူကရရှိခဲ့မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်။ပါရှင်သမီးနာမည်အရမမြင့်မဖြစ်ဖြစ်ပါရှင်သမီးအားထက်က26ကျောင်းမှာ grade 8ပညာသင်ယူနေတဲ့ကျောင်းသူဖြစ်ပါရှင်ဒီနေ့လူငယ်စကားဝိုင်းမှာဆိုလို့ရှင်သမီးကမွေးစေးကျောင်းနဲ့ပတ်သက်ပြီးအသိပညာဝင်ပြခဲ့ပါတယ်သမီးရဲ့တငယ်ချင်းတွေလည်းအသိပညာရလိမ့်မယ်လို့မျှော်လင့်ပါတယ်ပြီးတော့ဒီလိုအစီအစဉ်ဒီလိုလူငယ်စကားဝိုင်းမှာဝင်ပြီးဆွေးနွေးဝင်ရတဲ့အတွက်လည်းဝမ်းသာမိပါတယ်နောက်ထပ်လူငယ်စကားဝိုင်းတွေလည်းကျင်းပပြီးလည်းဝင်မယ်လို့မျှော်လင့်ပါတယ်ရှင်အဝိုင်းရောက်ပြီးမှာတော့ကျောင်းသားကျောင်းသူလေးများဟာကမ္မအတွင်ပြသထားတဲ့အသိပညာပေးနယံကစားဆောင်များကိုစိတ်ပါဝင်စားစွာလေ့လာကြည့်ရှုခဲ့ကြကြောင်းသိရှိရပါတယ်ခင်ဗျာကျွန်တော်ကျော်စွာသိမ့်ပါ